ငါဘလို့ပဲတွေ့တွေ့ဟိုအကယ်၍ဘဲပါစီဖဲပါစီဟာတကယ်ပဲငါဒီလိုမျိုးကြီးရင်ဆိုင်ရတော့မယ်ဆိုရင်ငါဘလို့မှရင်ဆိုင်နိုင်မှာမဟုတ်ဘူးဟာဘလို့ပဲဖြစ်ဖြစ်ဟာငါစိတ်ချယုံကြည်သွားအောင်တော့ငါတရားစုံစမ်းမှရမယ်နင်ကဘလို့စုံစမ်းမှာလဲတင်စားနေယောက်ျားကိုလေရုံးမှာမောင်ကမိန်းကလေးနဲ့ဘလို့အချိန်နေရှိလဲဆိုတာမျိုးမောင်စောင့်ကြည့်ပေးပါဟဲ့နော်အဲ့တော့ငါ့ကိုကူညီပေးပါအေးပါငါတလောက်ကတော့လုပ်ပေးနိုင်ပါဒါပေမဲ့နင့်ကိုသာပြောတာဘောပေါညာထက်လဲတိတ်ပြီးတော့အချိန်နေရမကောင်းမြုံကြည့်ရအောင်ခြေလန်းနေပြက်နေရမယ်ဟဲ့ဘလို့ဖြစ်လို့လဲတေးတော့မတေချာသေးပါဘူးကစောင့်ကြည့်အောင်တော့ကြာပြီ။အနောက်သာဝယ်ပြီလား။ဝယ်နိုင်မအောင်အားအနေအမြင်လား။ညင်းနေလေ။လူအားပဲမယ်စိတ်မအားအောင်စားချင်ကွက်ကိုတော့ဝယ်။ဒီရောပေါထကအတုတ်ဆိုင်မှာတော့ငါတန်းတော့ဝယ်စားတော့။ဟာရှင်ကပတ်စံတော်တော်ဖြုံးနေသူပဲ။စားနဲ့ကျမအိမ်ထဲ900သွားယူ။ပဲပြုတ်သွားဝယ်ပြီးတော့မင်းညကျန်တဲ့ထမင်းနဲ့ပဲပြုတ်ထမင်းစီစံစားမယ်။ဟာဒါကြမ်းပြီတခါလာလဲပဲပြုတ်နဲ့ထမင်းစီစံ။ဒီနေ့တော့မစားဘူးကွာ။ဘာမှစားနဲ့ငါဝယ်စားမယ်နေဝယ်မကြေးလဲ။သူပဲအမျိုးမျိုးဆွမ်းတော်ကတော့ဝယ်လို့လည်းပြောသေးတယ်။အဲ့ဒါပဲနော်။လူအလိုနမ်းမလိုက်နိုင်တဲ့အဲထဲမှာလေမိမအလိုကအဆိုးဆုံးပဲ။ဘယ်တကိုးရှိမှမလိုက်နိုင်။တသွားမယ်။ဒီကောင်ရင်းလို့မဟုတ်တော့။ဟုတ်ပြန်အခက်။ကဲပဲဒီကောင်လည်းငါးနှုတ်ကွယ်ပါများဖောက်ပြန်နေတာမသိပါဘူး။ရှစ်။ဟာမင်းတတိယလူခဏလာတွေ့ရ။စီဟုတ်ပြေလားပြေပါတယ်ဟိုအထဲဝင်ပါလားဟာမဝင်တော့ဘူးဟိုတမားတွေမြင်သွားရင်မင်းတို့အချွေဝိုင်းတောင်းနေမှာဆိုလို့ရှင်ရောနေရထိုင်ရတာအဆင်ပြေရဲ့လားဒီလိုပဲနေရတာပေါ့မိမရလောက်ကလည်းအဆင်ပြေလိုက်မပြေလိုက်ဆိုတော့ဟောဒါနဲ့ရောဒီလာတော့တူတွေတက်ထားလို့ရရောထိုင်ထားလိုက်မောင်ကြောက်ရင်းရင်းဖြစ်တယ်နော်မောင်ပြောနေတဲ့စကားတွေရတကယ်စိတ်ရင်းနဲ့ပြောနေတဲ့စကားတွေလားဒါမှမဟုတ်သူ့အဖြစ်ကိုဖုံးမှုငါရုံအောင်ပြောနေတဲ့ယုံနှန်းစကားတွေများလားပြောနေခုနောက်ဘယ်သူနဲ့ဖုံးပြောอ่ะမပြောပါဘူးအမှန်တော့ငါအီးပါနေရအေးအီးပါဟုတ်မဟုတ်ငါစစ်ပေးဖို့မောင်ပြေမပေးပါဘာလို့ပြေးရမလဲပေးလို့ပြောနေမပေးဘူးဟာဖုန်းပေးလို့ပြောတောင်းမမတောင်းနေမရဘူးလားမပေးမပေးဘူးသူများနေနေလိုက်မကြည့်နေပေါ့ပေးလို့ကဖုန်းပေးလို့ပေးဘူးဟာနေလင်းရဆိုပဲလေတော့ဘောင်ဒီလေးပါရင်တော့ရှိဘောင်ဘောင်ဒီလေနေမဟုတ်တာလောက်ထားလို့မပြချင်တာလားငါ့ပေးငါ့ဖုန်းကြည့်ရမှပြမှာပေးပါမပေးဘူးမပေးဘူးကတော့မပေးပေးလို့ပြောနေပေးဘူးအခုလို့မိမဝတ်တရားမကြည့်ပြန်လို့ရှင်ငါ့တားလဲယောက်ျားဆိုတော့ပို့ပြီးအယူရရပေးနိုင်နေမိမနောက်ကိုပါသွားမှာပဲအမေပတ်ဝန်းကျင်မှာရောအခုမဟာမှာပြနေတဲ့စီးရီတဲမှာလေအဲ့ဇလန်းနေတဲမှာဘလို့ပုံစံဆိုဒီအိမ်ဆောင်ကြီးကဘလို့သွားတော့မယ်ဆိုတာကြိုသိနေရတယ်အမေရလဲဗျာဘာပြောနေရလဲအမေပြောနေတယ်အဲ့အိမ်မှုကိစ္စထိမ့်သိမ့်တယ်ဆိုတာဒီခေကြီးတဲမှာယောက်ျားမိမခွဲခြားစရာမှမလိုတာအမေရဲ့အော်မေရိုခေကတော့ဟုတ်ချင်ဟုတ်မှာပေါ့အမေရိုခေကမိမတွေကအိမ်မှာပဲအိမ်မှုကိစ္စလုပ်ပြီးအိမ်တွင်းအောင်ပြီးတော့ယောက်ျားအလုပ်ကပြန်လာတာကိုထိုင်မျောနေရတာလေကျော့ကအဲ့လိုမျိုးမှမဟုတ်တာအမေရဲ့အိမ်ကြီးလောင်းကောင်လည်းရှာနေရသေးတယ်အမေသားရဲ့ဝင်ငွေလေးတပည့်ချောက်ပြားလေသူ့ဟာသူတုံးတာတော့မှအနိုင်နိုင်အဲ့ဒါကြောင့်မှအမေရဲ့ကျော့ကလေအိမ်မှုကိစ္စတွေပြည့်ပြီးတော့အိမ်ကြီးလောင်းကောင်လို့အပြင်မှာလှုပ်လှုပ်နေရတာအမေရဲ့မဘာလို့မောင်ဝေပြောတာတွေဒီတိုင်းငြိမ်ခံနေရလဲမိမရဲ့မောင်မောင်ငြိမ်ခံလို့လေမောင်လည်းပြောတာပဲကျမဘာမားနေလို့ဒီလိုလာပြောနေရလဲဟမ်ဒီအိမ်တော်ကြီးမှာကျမဘာတွေမားနေလို့ရှင်ရဖောက်ပြန်တော့ဘာလို့ကျမအပြစ်ဖြစ်ရမှာလဲမိမရဲ့အမေကစကားအဖြစ်ပြောတာနေမှာပါကွာဒါစကားအဖြစ်ပြောရလားတကယ်ပြောရလားဆိုတာကျမကြားရတယ်သိတယ်နော်အမေကမောင်တို့အိမ်တော်ကြီးတာယာစေချင်လို့လူကြီးတယောက်အနေနဲ့ပြောတာနေမှာပါကွာအိမ်မှုကိစ္စဆိုတာဒီခေတ်ကြီးတည်းမှာယောက်ျားမိန်းမခွဲခြားစရာလိုလို့လား
ူ ਆ တူလို့ကိုအားကိုလို့ပဲလေပြီးတော့ကြော့อ่ะသမီးတကာကတ်တက်ပြီးမလောက်တာမှမဟုတ်တာအိမ်စိတ်လောင်းကအောင်လာရှာနေရသေးတယ်လေရှင်သာအိမ်စိတ်လောင်းကအောင်ရှာပေးမယ်ဆိုရင်ကျမအိမ်မှာခံစားနေပြီးတော့အိမ်မှုကိစ္စကြီးလုပ်နေမှာပေါ့မင်းပါလေမင်းဘာမဟုတ်တဲ့ကိစ္စလေးနဲ့ဘာလို့အဲ့တော့ဒေါသထွက်နေရတာလဲကွာဒိမ့်မှမရှိပြန်ဖြစ်နေရတယ်ပင်ပန်းလာရဲကြားတယ်ရှင့်မရလေတီဗီကလာတဲ့အိမ်တော်ကြီးဖောက်ပြန်တဲ့ကားတွေကိုကြည့်ပြီးတော့ဘာမဟုတ်တဲ့ကောင်နေလဲလိုက်ပြီးတော့နှိုင်းနေတာဘာလဲရှင်းရမှန်နေလို့ငြိမ်းခံနေရလားဟလာကြော်မင်းတော်တော့နော်မင်းကောင်မစော်ကားနဲ့ဟာရှင်းရရှင့်မေပြောသမျှတော့နှိုင်းလို့ခေါင်းငုံခံနေပြီးတော့ကျမပြောတော့မှလာပြီးနာမနေနဲ့မင်းကအမင်းနဲ့လိုက်နှိုင်းရှင်နေကြမလို့ငါအမင်းငါ့ကိုကြိုက်တာပြောလို့ရတယ်မင်းလိုက်ပြောလို့မရဘူးတော့ပါငါ့အမင်းနဲ့မင်းလိုက်နှိုင်းရှင်နေကြအောင်မလို့တော့ကွာ तू ကငါ့အမင်းငါ့ကိုမွေးထုတ်ထားတာငါကြိုက်ကြိုက်မကြိုက်ကြိုက် तू ပြောတော့ငါခံရမှာအဲ့ဒီစကားတွေကိုလိုက်ခံစားနေတယ်မင်းကငါအံ့ဩတာခံစားတယ်ဟဲ့ခံစားတော့ဘာဖြစ်ချင်လဲဟမ်ရှင့်မရလေသူ့သားဘယ်တော့တော့အတုံးကြနေလို့လဲကွေးစားတော့ဖျောက်အောင်မကြွေးနိုင်တဲ့ကောင်ဗျာငါအိမ်ဦးကမှဘယ်ရည်လိုမျိုးဘာလို့ရွှေပေါ်မြတ်နဲ့ထားပေးရမှာလဲအာမြတ်သူနေငါ့ကိုအိုက်ချိုးလာမချိုးနဲ့ဟဲ့မြတ်သူဘယ်သူနဲ့ချစ်တယ်လဲဆိုတာသာသိတယ်